အားလုံးမင်္ဂလာပါရှင်ဒီနေ့တော့စမြတ်စားကြည့်နေတာရမ်းကြပြီဖြစ်တဲ့ဘီလင်းရနေပြီးတော့ရန်ကုန်မှာလာပြီးဆိုင်ခွဲထပ်ဖွင့်ထားတဲ့နင်ပလဲရွှေမြတ်မထမင်းမောင်းဆိုင်ကိုတက်စားပြခဲ့ပါတယ်ရှင် ရောက်နေတယ်နင်ပလဲရွှေမြတ်မထမင်းမောင်းရန်ကုန်ဆိုင်ခွဲလေးရတော့မင်္ဂလာတောင်ကျွန်းမြို့နယ်ဗညာတလလန်ကန်တန်ရရှိမဆလာဆက်မှတ်တိုင်နေမှာရှိပါတယ်ရှင် ဒီဇိုင်းမှာဆိုရင်တော့ပါဆယ်မှာစားလို့လည်းရတယ်လို့စိုက်တိုင်းစားမယ်ဆိုရင်တော့ဖက်နဲ့မစားခြင်းမှုဆိုရင်လည်းပကံနဲ့စားခြင်းလည်းဆိုလဲရပါတယ်ရှင်ကုလို့မျိုးဟင်းစုံလေးလေးတွေကိုဖက်ထမင်းမောင်းနဲ့တွဲစားလို့ရတဲ့အပြင်ဓာတ်ပေါက်ကိုဓာတ်ပေါက်ချက်သားအပြင်တခြားကိုကြိုက်တဲ့ဟင်းနေနဲ့တွဲစားခြင်းလည်းဆိုရင်လည်းရပါတယ်ရှင် ပြန်မာလေးရပါပြီစမကနှစ်ပွဲမာတာရပေါ့နော်စမကတို့နှစ်ယောက်အရှယ်ပြီးစားမှာဆိုတော့ဒီအားကြတော့ပဇွန်နဲ့အဲပြင်အမဲနဲ့နေပေါ့နော်ဒီအားကြတော့စိတ်ကလေးစားရဲ့စိတ်သားရဲ့ကိုအရောရဲ့ပြီးရင်ဒီစက်ပောင်းလေးနေပေါ့နော်နှစ်ပွဲပြင်ပဲဟင်းလေးလည်းပေးတယ်အဲပြီးသွားရင်ဒီမှာတွေ့စရာလေးနေပေါ့နော်ပြီးသွားရင်ဟင်းနှစ်လေးထည့်ထားလို့ရပါဟင်းနှစ်လေးစားပါတော့မယ်ဒီမှာချစ်မောင်ရဲ့ရည်က
จำแม่สมัยนี้เนี่ยสมมุติว่าลูกค้าท่าปูใจโอเวอร์ซะซะลิ้นลิ้นท่าเนาะဒီဆိုင်လေးမှာစားရတာအေးစစ်လေးရှိပြီးတော့ဘောဝလေးလေးနဲ့ရတာကောင်းတဲ့ဟင်းလေးတွေကိုစုံစုံလေးလေးနဲ့စားရတာမို့လို့စမြတ်လိုဖက်တမီမောင်ကြိုက်တဲ့သူလေးတွေကိုဘီလင်းဆိုင်ခွဲရှင်မျက်မှတ်တမီမောင်ဆိုင်လေးညွှန်ပေးလိုက်ပါတယ်ရှင်အဲ့အတွက်ဓာတ်ပေါက်ပါဆယ်မှာထားပေးပါဒီပွဲကတော့စက်သားနဲ့ပေါ့နော်ဒီပွဲကတော့မဲနက်လေးမဲနက်လေးနဲ့ဆိုတော့ပတ်သက်လေးထုတ်ပေးမဲနက်လေးနဲ့ပါပါဒီမှာချင်းမဲမောင်းမြင်ပေါ့နော်ဟိုကဓာတ်ပေါက်လည်းရသေးတယ်ပါဆယ်မှာစားမယ်ဆိုလို့ရှိရင်တော့ဖုန်းနံပါတ်လေးကိုချင်းမဲ comment တွေမှာထည့်ပေးတာမျိုးပေါ့နော်ဒီတော့ရင်ချင်းမဲလိုလာစားမယ်ဆိုလို့ရှိရင်တော့ဆိုင်ခွင့်ချိန်မှာမနေ့၈နာရီရနေပြီတော့ရက9နာရီချင်းပါခင်းနေဆုံးတာကဆင်းအခုရောက်တဲ့အချိန်10ခွဲလောက်ဆိုလို့ရှိရင်ဆုံးပြီပေါ့နော်အဲ့မဲ့ဆုံးပြီကြည့်ပြရတဲ့ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုမှာပြန်ကြည့်ပါမယ်ပါ No tengo mucho más